COVID-19 ဗိုင်းရပ်မျိုးကွဲသည့် Omicron ဟာရခိုင်မျိုးကွဲဗိုင်းရပ်များထက်ရောဂါအခြေအနေပုံမှန်ပြင်းထန်နိုင်ပုံမရှိသည့်အပြင်လက်ရှိအသုံးပြုနေတဲ့ဗိုင်းရပ်ကာကွယ်ဆေးများ၏ကာကွယ်နိုင်စွမ်းကိုအပြည့်အဝရှောင်တိမ်နိုင်သည်ဟူသည့်အချက်မှာလုံးဝမဖြစ်နိုင်ကြောင်းထိပ်သီး WHO တာဝန်ရှိသူတို့ဦးကဒီဇင်ဘာ9ရက်တွင် AFP သတင်းကိုပြောကြားခဲ့ပါသည်။သတိပြောင်းလဲမှုများစွာဖြစ်နိုင်သည့်မျိုးကွဲဗိုင်းရပ်သစ် Omicron အကြောင်းလေးလာရန်များစွာကြန့်ရှိနေတော်လဲအကြုံလေးလာမှုအချက်လက်ရ၎င်းမျိုးကွဲဗိုင်းရပ်ဟာဒေတာနှင့်အခြားမျိုးကွဲများထက်ကူးစက်ခံရသူများကိုရောဂါအခြေအနေပုံမှန်ပြင်းထန်မှုမရှိခဲ့ကြောင်းတွေ့ရှိခဲ့ရသည်ဟု WHO အရေးပေါ်ညွှန်ကြားရေးမှူးမိုက်ကယ်ရိုင်ယန်ကပြောကြားခဲ့ပါသည်။အကြုံသုတေသနလေးလာတွေ့ရှိချက်တွေအရ Omicron ဟာရောဂါအခြေအနေပုံမှန်ပြင်းထန်စေတာမျိုးမတွေ့ရှိရပါဘူး။တကယ်တော့တခုခုဆိုရင်ဥတီချက်ကပြင်းထန်အခြေအနေကိုရွံ့နေစေပါတယ်ဟုရိုင်ယန်ကပြောကြားခဲ့ပြီးနောက်ထပ်သုတေသနလေးလာမှုများဆက်လက်လှုပ်ဆောင်ရလိုအပ်သည်ဟုအခိုင်အမာပြောကြားခဲ့ပါသည်။အရန်ကိုဆောလွန်နေပါသေးတယ်။ကျွန်တော်တို့တွေဒီလက္ခဏာရက်တွေကိုအတိတ်ပဲဘယ်လိုပြန်ဆိုမလဲဆိုတာဂရုတစိုက်လှုပ်ဆောင်ရမှာဖြစ်တယ်ဟု၎င်းကဆိုပါတယ်။တစ်ချိန်တည်းမှာပင် Ryan က Omicron မျိုးကွဲဗိုင်းရပ်ဟာလက်ရှိအသုံးပြုနေတဲ့ဗိုင်းရပ်ကာကွယ်ဆေးများ၏ကာကွယ်နိုင်စွမ်းကိုအပြည့်အဝရှောင်တိမ်နိုင်သည့်လက္ခဏာမျိုးမတွေ့ရှိဟုလည်းပြောကြားခဲ့ပါတယ်။ကျွန်တော်တို့စီမှာမျိုးကွဲဗိုင်းရပ်အလုံးကူးစက်ခံရမှုကနေပြင်းထန်ရောဂါအခြေအနေနဲ့ဆေးရုံတယောက်နိုင်ခြေတွေကိုကာကွယ်ပေးနိုင်အောင်ထိရောက်မှုနှုန်းမြင့်မားတဲ့ကာကွယ်ဆေးတွေရှိနေပါတယ်ဟု၎င်းကပြောကြားခဲ့ပါတယ်။အမေရိကန်ထိပ်သီးသိပ္ပံပညာရှင်အန်တိုနီဖော်ချီကလည်းအိုမီကရွန်မျိုးကွဲဗိုင်းရပ်ဟာရခိုင်မျိုးကွဲဗိုင်းရပ်များထက်ပိုမိုဆွေးနွေးနိုင်ခြင်းမရှိကြောင်း၎င်းမျိုးကွဲကြောင့်ရောဂါအခြေအနေပြင်းထန်မှုကိုအကဲဖြတ်ရန်သတင်းပတ်ပေါင်းများစွာကြောင့်အချိန်ယူနေပြီးအစောပိုင်းတွေ့ရှိချက်အရရောဂါအခြေအနေပြင်းထန်နိုင်ခြင်းမရှိကြောင်းဒီဇင်ဘာ9ရက်ကပြောကြားခဲ့ပါသည်။အိုမီကရွန်မျိုးကွဲဗိုင်းရပ်ဟာလက်ရှိကမ္ဘာတဝန်းမှာလွှမ်းမိုးပြန့်နှံ့နေတဲ့ဒေတာဗိုင်းရပ်ထက်သီးသန့်ထင်ရှားစွာပိုမိုကူးစက်နိုင်ခြင်းမြင့်မားကြောင်းဖော်ကြားဆိုပါသည်။ကမ္ဘာတဝန်းမှာကူးစက်ရောဂါဆိုင်ရာအချက်အလက်စုစမ်းမှုများအရ Omicron ကြောင့်ဗိုင်းရပ်ပြန်လည်ကူးစက်မှုများမှာမြင့်တက်နေကြောင်းသိရှိရပါသည်။ Omicron ကူးစက်မှုမှကာကွယ်နိုင်စွမ်းနှင့်ပတ်သက်၍လက်ရှိအသုံးပြုနေသည့်ကာကွယ်ဆေးများမှပရင်းပစ္စည်းအာနိသင်ကိုဓာတ်ခွဲခန်းတွင်စမ်းသပ်နေပြီးစမ်းသပ်မှုရလဒ်များမှလာမယ့်ရက်အနည်းငယ်မှသတင်းတစ်ပတ်အထိကြာမြင့်နိုင်သည်ဟုဖော်ချီကပြောကြားခဲ့ပါသည်။